ပါပါရှင်ဟုတ်ကဲ့ညီမကတော့ဒီ Smart App Company ရဲ့ Managing Director ထွေးစားခြင်းမျိုးဖြစ်ပါတယ်ဟုတ်အမကတော့ Matter ဆီဖြစ်တာဟုတ်ကဲ့ပါအမအမတို့ဒီပေါ့เนาะ Smart App Company ကိုဘယ်ကနေဘယ်လိုလေးစားတည်ရဲဆိုတာကိုပြပါလားရှင်ဟုတ်အဲအမတို့အိတ်ဆောက်ဖို့ plan ဆွဲတော့ပေါ့เนาะအမအမျိုးသားနေပြီးတော့ Facebook မှာသူ like share တယ်ပေါ့ like share တော့အားလုံးထဲမှာ Smart App မှာကျန်တော့သူက package လေးနေနေပေါ့เนาะအဲတေချာအသေးစိတ် package မှာပါတဲ့အသေးစိတ်အချက်လက်လေးတွေရေးပြီးတင်ထားတာတွေ့တယ်တွေ့တော့ခါကျတော့အမအမျိုးသားနေပြီးတော့ကဲဟိုကိုစောင့်ချင်တဲ့အိမ်ပုံစံနဲ့ထဲမဲ့အရာတွေနဲ့ပေါ့နော်ကြိုက်ကြအောင်ညီမညီပေါ့နော်ကြည်လိုက်ဆိုကြည်လိုက်တော့အဆင်ပြေတယ်အဲဆိုရင်ရုံးကောင်းကိုသွားပြီးတော့တိချာလေးအသေးစိတ်ဆွေးနွေးမယ်ပေါ့နော်ဟိုကိုလိုချင်တဲ့ square feet နဲ့ပေါ့နော်ဈေးနဲ့အဆင်ပြေမလားဆိုတဲ့ဟာလေးပေါ့နော်အားလည်းဟိုစုပ်ဖြတ်ချက်ချလိုက်တာပေါ့နော် smart app ကိုသွားပြီးဆိုလို့အဲ့ရနေမှာစားပြီးတော့ဆိုအာဟုတ်ကဲ့ပါမအဒီရုံးကိုရောက်တဲ့အခါမှာပေါ့မရရဲ့စိတ်ခံစားချက်လေးပေါ့နော်အဲ့ဒါလေးလိုအပ်တာလေးရှင်းနဲ့ပြောလို့ရပါတယ်အဲစိတ်ခံစားချက်လေးလည်းပြောပြပေးပါအောင်ဟုတ်အဲအင်းလေးကလာတော့ဟိုအောက်ထပ်မှာပေါ့နော်အဟိုကလည်းသူကအဲ lift ရှိတယ်ပေါ့နော်အဲဆိုအလွာမြင့်မြင့်နဲ့တက်ရတာတော့အဆင်ပြေတယ်တက်ရတာအဆင်ပြေတယ်ပြီးတော့ရုံးခန်းဝင်တော့လည်းဟိုကျူဆိုတယ်ပေါ့နော်အဟိုကနေလူတွေကျူဆိုတယ်အဲအမေလည်းပါလာတယ်ပေါ့နော်အဲအမေကလည်းသူတဘောကြတယ်ပေါ့အဲနေလူတွေကျူဆိုတော့ပြီးတော့ခါကြတော့လည်းသူနေတဲ့ဆက်ပြီးတော့ဆွေးနွေးတဲ့အချိန်မှာလည်းဟိုကအရင်ဆုံး customer ပြောတဲ့ဟာကိုအရင်နားထောင်ပြီးတယ်ပေါ့နော်နားထောင်ပြီးတယ်ကိုဘက်ကလည်းဟိုကိုပြောချင်တဲ့ဟာပေါ့စိတ်ကြိုက်ပြောခွင့်ရသွားခဲ့တယ်ပေါ့နော်ရသွားခဲ့နောက်ဟိုဘာအခန့်ကျွေးမွေးဖိုင်လေးဒါဘာစရာမလိုပဲအဆင်ပြေပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါဟာအဲ့ဆိုတော့အမတို့အိန္ဒိယပေါ့နော်အဲဂျုံငဲကိုရောက်ပြီးတော့ negotiate လုပ်ကြရတယ်ပေါ့နော်အဲ့ဒီခါမှာရောဘယ်လိုအတွေ့အကြုံလေးတွေရှိလဲဘယ်လိုမျိုး negotiate လုပ်ကြတဲ့အကြောင်းလေးပေါ့နော်ဒါမျိုးပြောပြပါအောင်ဟောကိုကတော့ပထမဆုံးကတော့ကိုလိုချင်တဲ့ဟို square feet နဲ့ဟိုကိုမှန်းထားတဲ့ဈေးပေါ့နော်ဈေးနဲ့ဟိုဒီဘက်ကလုပ်ပေးမယ်နဲ့ဒါနဲ့အဆင်ပြေမပြေပေါ့အတိအကျအချက်ကတော့အဲ့ဒါပေါ့အဲ့ဆိုအရင်ဆုံးအဲ့ဒါအရင်ဆွေးနွေးလိုက်တယ်ဆွေးနွေးလိုက်တော့အဆင်ပြေတယ်ပေါ့နော်ဟိုကိုမှန်းထားတဲ့ဈေးလည်းဖြစ်တယ်ဟိုကိုစောက်ချင်တဲ့ square feet လည်းရတယ်ပေါ့နော်အဲအဲ့ဒီအပိုင်းမှာလည်းအဆင်ပြေတယ်ပြီးတော့မှတစ်ဆင့်ချင်းစီကအထဲထဲမှာဟိုပါမဲ့ပါဝင်မဲ့ဟိုစပစ်စီးပြီးပေါ့နော်ပစ္စည်းတွေအဲ့ဒါတွေကိုထပ်ပြီးဆွေးနွေးရပေါ့နော်အဲ့ဆွေးနွေးမှုမှာလည်းအဆင်ပြေပါတယ်ဟုတ်ဟုတ်ကဲ့ပါအမအဲ့ဆိုတော့ဒီ smart app ကပေါ့နော်အဲ service ပေါ့နော် service လေးကဒီမှာဆိုလို့ရှိရင်ညီမတို့ကဟို owner စိတ်ကြိုက်ပေါ့နော် client စိတ်ကြိုက် design ကိုညီမတို့ပြန်ဆွဲပေးရပေါ့နော်အဲ့လိုမျိုးဒီ service ပေးတဲ့ဒီ design မိုင်းဆိုင်ရမှာရောအမအနေနဲ့ဘယ်လိုမျိုးလေးတွေ negotiate လုပ်ရလဲဘယ်လိုမျိုးပြန်ဆွဲကြလဲလောကကြလဲဆိုတော့နောက်လေးတရားပြပြပါအောင်ဟုတ်ဟုတ်အမ်ပထမဆုံးကတော့ floor plan လေးပေါ့နော်အဲ floor plan လေးပါမစိတ်ကြိုက်ဘူးအရင်ပြောလိုက်တယ်ပြောလိုက်တော့ဒီဘက်ကနေပြီး smart app ကနေပြီးတော့ fiber နေတစ်စင်ပေါ့နော် floor plan လေးပို့ပေးတယ်အဲပို့ပေးတဲ့ဟာပေါ့မတည်ပြီးတော့လေဟိုကိုကြိုက်တာမကြိုက်တာပေါ့နော်အဲ့ဒါလေးထက်ခါတခါတော့ပြောရဲပြောပါတယ်ပြောပေမဲ့ဒီဘက်ကလေ smart app ကလေးစိတ်ရှည်စွာဘူးပေါ့နော်ဟိုပြင်ပေးတယ်အဲဒါတော့စာမချိုးရသေးနော်ဟာမချိုးခင်အပိုင်းပါနေမယ်ဟိုဥပကဖြစ်ချင်တဲ့ဟိုဇန်နာတွေဒီဘက်ကနေပြီးတော့တတ်နိုင်လို့နှိမ့်နိုင်ပြီးတော့လိုက်လုပ်ပြီးရယ်ပေါ့နော်ဟုတ်ကဲ့အဲ့လိုအဆင်ပြေပါတယ်ဟုတ်ကဲ့ပါမအမတို့အဆိုလို့ရှိရင်ဒီ smart app ကိုပေါ့နော်အာလာပြီးတော့
ဒီတခါဆွေးနွေးပြီးရဲ့အချိန်မှာပေါ့နော်အဒီ smart app နဲ့ပဲငါတို့ insert တော့မယ်ဆိုပြီးတော့ decision နဲ့ 100% ပေါ့နော်ဘယ်လိုမျိုးချဖြစ်သွားလဲအဲဆက်ရတယ်ဟာအဲ့တော့အခု floor plan လေးမှာနည်းနည်းစိတ်ကျင်းနေသွားတယ်ပေါ့နော် floor plan စိတ်ကျင်းနေသွားတယ်ပြီးတော့ဟိုထပ်ပြီးတော့ခါကြတော့အင်းလုံးထည့်ပေါ့နော်အင်းလုံးထည့်နဲ့ပတ်သက်ပြီးတော့လည်းကိုဖြစ်ချင်တဲ့ဟို detail အပိုင်းတွေပေါ့နော်ထပ်ဆွေးနွေးပြစ်တယ်ပေါ့ဒါပြီးတော့ဆွေးနွေးတဲ့အပိုင်းမှာလည်းဟိုဘယ်လိုပါစိတ်ရှည်စွာပေါ့နော်စိတ်ရှည်စွာပြောပြတယ်ပြောပြတဲ့အတွက်ကြောင့်ဟိုကလည်းအဲ့မှာဖြစ်သွားတယ်ဆိုတော့ဟုတ်ပြီအဲအိမ်ကိုလည်းအမျိုးသားနဲ့တိုင်ပင်လိုက်တယ်ပေါ့နော်အော်ဒီမှာစိတ်ရှည်ရှင်နဲ့ကိုယ်လည်းညှိနှိုင်းမှုလုပ်ပေးတယ်အဲဆိုတော့ဒီဟိုစုံဖြတ်လိုက်မယ်ပေါ့နော်ဒီစမအနေနဲ့တွဲမယ်ဆိုပြီးတော့စုံဖြတ်လိုက်တာပေါ့ဟုတ်ကဲ့ပါအမအဲ့ဆိုရင် smart app ကပေါ့နော်အခုဝန်ဆောင်မှုပေါ့ပတ်သက်ပြီးတော့အမအချင်းပေးချင်တာလေးရှိတယ်ပြောပြပါဦးရှင်အဲဝေဆောင်မှုစားပြည့်အပိုင်းရောဟိုဆွေးနွေးတဲ့အပိုင်းမှာလည်းပေါ့နော်ဆက်ရှိလက်ရှိရှင်းပြပေးတာဟိုဆိုအဖက်ဖက်ကကျင်းတော့ဟိုအားလုံးအဆင်ပြေပေါ့နော်ဟိုအခုချိန်ထိဘာမှတော့ comment ပေးရလောက်အောင်တော့ဟိုအကြံပေးရလောက်အောင်တော့လိုအပ်ချက်ဆိုတော့ကျွန်တော်စအခုလိုကြည့်တော့တွေ့နေပါတော့ဟုတ်ကဲ့ပါမကျေးဇူးတင်ပါတယ်လိုအပ်တာရှိရင်အချိန်ကြီးပြောလို့ရပါတယ်ဟုတ်ကဲ့ကျေးဇူးတင်ဟုတ်ကဲ့အမအဲ့ဆိုတော့အမရုံးနဲ့ကအခုပနက်လဲရိုက်တည်သွားပြီဆိုတော့အေးပနက်ရိုက်ရတဲ့အမရဲ့ခံစားချက်တွေလည်းပြောပြပါအောင်ရှင်ဟုတ်မရိုက်ခင်ကတော့ဗောနော်ဟိုအချိန်ရလဲကွာတတ်မှတ်ချက်ရှိရေ9နာရီမကျော်ဘူးဆိုတော့စိတ်တော့နည်းနည်းဟိုမရိုက်ခင်ရမှာပူပန်တယ်ဒါပေမဲ့မနက်လဲရောက်တော့ဟိုကိုရောက်သွားတဲ့အချိန်မှာဖွဲ့သားရဲ့အကုန်လုံးကလည်းတက်နေနေရှိနေတယ်ကြိုရောက်နေနေတယ်ပြီးတော့တက်နေနေလုံးနေတဲ့အတွက်ဒီနေ့မှာဝမ်းသာတယ်ပေါ့နော်အဲပြီးတော့လူသမားအကုန်လုံးကလည်းအားလုံးအဆင်ပြေပါတယ်ဟိုကိုလှုပ်ချင်တဲ့အချိန်အတွင်းပဲပြီးမြောက်တယ်ပေါ့နော်ဆက်ဆက်အောင်နေတဲ့အတွက်အားလုံးဖွဲ့သားတဲ့အားလုံးလည်းအရင်ကျေးဇူးတင်ပါတယ်လို့အားလုံးအဆင်ပြေတယ်ဟုတ်ကဲ့ဟုတ်ကဲ့ပါအမအခုလို့ smart app နဲ့ကိုဒီလိုမျိုးငန်းအနှံပြီးတော့ smart app နဲ့လည်းတွဲပြီးရတဲ့အတွက်လည်းအမ smart app company ကိုလာပေါ့နော်အဲအရင်ကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်အမရဲ့အိမ်လေးကိုလည်းအကောင်းဆုံးနဲ့အမစိတ်တိုင်းကြဆုံးလာဆုံးဖြစ်အောင်ပို့ခေါ်ပေးသွားမယ်ပေါ့နော်အမြန်ဆုံးပေါ့အမြန်ဆုံးဒီဆောက်ပေးသွားမယ်လို့လည်းအမခင်ပါတယ်ပါအမဘက်ကလည်းကျေးဇူးတင်တယ်နောက်တစ်ခုကလည်းအမကလည်းပေါ့နော်အခုဒီချိန်ထိအမဘက်ကဟိုစိတ်ချမ်းသာမှုရပါတယ်ပေါ့နော် smart app နဲ့တွဲတဲ့အတွက်နောက်အမရဲ့အိမ်လေးဟိုအောင်းမြင်မြင်နဲ့ပေါ့အဆင်ပြေပြေပြောင်းသွားဖို့လည်းဟိုကုညီပေးပါလို့ဟိုအမဘက်ကလည်းဟိုတောင်းဆိုချင်ပါတယ်ပေါ့နော်အားလုံးဟိုနှိနှိနိုင်နိုင်ပဲပေါ့အဆင်ပြေပြေဖြစ်အောင်ဟိုစူးစမ်းပြီးတူလုပ်သွားကြတာပေါ့ဟုတ်ကဲ့ပါအမကျေးဇူးတင်ပါတယ်တကယ်လို့ဒီညီမတို့ဒီ smart app ဘက်ကပေါ့နော်ဟို busy ဖြစ်သွားတာမျိုးပေါ့နော်ဒီချိုးရင်းချက်လေးများဖြစ်သွားရင်လည်းအမတို့ကိုနားလည်ခံပေးပါလို့လည်းကြိုးပမ်းပြတာရခံပါတယ်ဟုတ်ကဲ့ဟုတ်ကဲ့တရားနဲ့တရားဟိုညီအေးစစညီညီနိုင်နိုင်လေးနဲ့အောင်းညီလေးပေါ့နော်အဲညီမတို့ဘက်ကလည်းအမြန်ဆုံးပြီးမြအောင်လုပ်ပေးပါမယ်အဲခိုင်ခက်ခက်ပေါ့နော်အမြန်ခိုင်ခက်ခက်လက်လက်ပပနဲ့ထွက်လာတဲ့မစိတ်တိုင်းကြမယ်အင်းလေးဖျောက်တိဆောက်ပေးပါမယ်လို့ပြောချင်ပါတယ်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ပါ